မိုးလေဝသနှင့်ဇလားဗေဒညွှန်ကြားမှုဦးစီးဌာနကနေဧပြီနေ့ဆက်၅ရက်ဒီကနေ့နေ့နဲ့ခုနှစ်နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပ်လီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့တွင်တိုင်အထင်တင်ဖြစ်ထွန်းနေပြီးကပ်လီပင်လယ်ပြင်မြောက်ပိုင်းနဲ့ဂျမ်ဘင်္ဂလားပင်လယ်အော်တို့တွင်တိုင်နေငယ်ဖြစ်ထွန်းနေပါမယ်။ဒီကနေ့ညနေထိခန့်မှ
ပြည်နယ်ကမန်ကျွန်းတွင်လှိုင်းနှင်းငယ်မှလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကံရုံးနယ်တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့တွင်လေးပင်မှခုနှစ်ပင်ခန့်ရှိနိုင်ပါသည်။နောက်နေ့အတွက်ခမန်းကြကားတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်နဲ့ရခိုင်
င်းသိရင်တင်ပြထုံးပါမယ်ရှင်။